တကြံပိတ်ရက်တွေကလည်းရောက်တော့မယ်ကွာတိုင်းမင်းအဲ့လိုအချိန်ဒီမှာအိမ်မှာရှိနေတဲ့အချိန်ဘာကင်းနေဆော်မှာလားဟာမင်းကလည်းငါတော့မိုဘိုင်းလိုက်ချက်ဆော်မယ်ပက်ချီပြစ်မယ်လေကွာရဟာမင်းကလည်းဒီဂိမ်းနေဆော်တာမယိုးဘူးလားကွာအဲ့ဒီဂိမ်းနေဆော်ပြီးလောင်နေမယ်အစားကွာငါတို့ offline game နေဆော်ပြီးတော့အေးစေးချေးကြရအောင်မကောင်းလားကွာအဲ့ဒါလည်းမစိုးဘူးပဲကွာဆိုတော့ငါတို့ကဘာဂိမ်းနေဆော်ရမှာလဲငါပြစ်ကင်ဆလော့ဂိမ်းနဲ့ဘူကြီးရှန်ကုန်ပြီးတော့ဆော်လိုက်ကွာဟာလီအိမ်မှာနေနေတဲ့အချိန်ပြအေးစင်းနဲ့ဆော့လို့ကောင်းမယ် relaxing ဖြစ်တဲ့ game တွေအကြောင်းကိုကျွန်တော်ဒီနေ့မှာပြပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ပြပြမဲ့ game တွေအကုန်လုံးကလည်း offline game တွေကြီးပဲဆိုတော့ပြီးပြနေတဲ့အချိန်လဲဆော့လို့အဆင်ပြေတာပေါ့နော်ဆိုတော့ video လေးကိုအခုပဲစလိုက်ပါမယ်ခဏလေးနေဦးပြောဖို့တစ်ခုချန်ငယ်လို့ပေါ့နော် video လေးမစတဲ့ရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတော့ video လေးကိုကြိုက်နေတတ်တယ်ဆိုရင်လည်းအဆုံးနည်းကြည့်ပြီးတော့ like လေးပေးခဲ့ကြဖို့ပြောချင်ပါတယ်ဆိုရင်တော့ video လေးကိုထပ်စကြတာပေါ့နော်ပထမဆုံးတစ်ခုအနေနဲ့ကတော့ WWE 2K ဆိုတဲ့ game ပဲဖြစ်ပါတယ်ငယ်ငယ်တော့ဗျာ WWE ဟာ superstar တွေထိုးတာတွေတက်တာတွေကိုကြိုက်တဲ့သူတွေအတွက်ကတော့ဒီ WWE 2K ဆိုတဲ့ game လေးနဲ့ mix up ပေးကြပါမယ်။ game က offline ဖြစ်ပြီးတော့ LAN multiplayer လည်းပါတာကြောင့်တကယ်ချင်းနေနဲ့ဖြစ်ဖြစ်ချိန်ပြီးတော့ solo ရပါတယ်။ gameplay အနေနဲ့ကတော့ fighting game မျိုးဖြစ်တာကြောင့်ထူရှင်းပြစရာတော့မလိုလောက်ထင်ပါတယ်။ဒါပေမဲ့ရှင်းပြရမှာပေါ့နော်။ game ကဆိုရင်တော့အပြင် WWE ပွဲတွေပုံစံမျိုးဖန်တီးထားပြီးတော့ 1v1 ပွဲတွေရိုက်တာတွေတန်စကာ queen တွေပါဝင်ပြီးတော့ကိုယ်တိုင်စိတ်ချစူပါစတာတယောက်နေရာနေ customize လုပ်ပြီးတော့career move တွေပါကစားလို့ရမှာပဲဖြစ်ပါတယ်။နောက်ပြီးတော့ game ထဲမှာ Brock Lesnar, John Cena, Roman Reigns လို့နာမည်ကျော် superstar တွေအများကြီးပါပြီးတော့ကိုယ်ကြိုက်တဲ့ superstar တွေနဲ့ဆော့မှာဖြစ်တာကြောင့်ငငယ်က PS2 Smackdown ကိုတော့ပြန်ပြီးတော့တတိယစီမှာပဲဖြစ်ပါတယ်။ game ရဲ့ graphic ပိုင်းတွေ, physics ပိုင်းတွေ, animation ပိုင်းတွေက mobile game တစ်ခုအနေနဲ့ realistic ဆန်တယ်လို့ပြောလို့ရပါတယ်။ဒီ game ကိုစားဆောင်မဲ့သူတွေအတွက်ကတော့ control ကနည်းနည်းတိုင်ပတ်နိုင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ဗျာ control ကအပြောင်းလုပ်ပေးထားတာဖြစ်ပြီးတော့ကိုယ့်ရဲ့လက်ပုံမူတည်ပြီးတော့ချုပ်တာတွေ၊စမတ်ကြီးတာတွေ၊ပြေးပြီးလက်သီးထိုးတာတွေ၊ကင်မုတ်တာတွေစတာတွေကိုလောက်ရမှာပေါ့နော်။ကဲဆိုတော့ဒီလောက်ဆိုရင်တော့ brother အနေနဲ့အကြမ်းမြင်နားလည်လောက်မယ်ထင်ပါတယ်။ကိုယ်တိုင်စမ်းသောကြည့်ရင်တော့ပို့ပြီးတော့ဒီ game အရသာကိုခံစားမိမှာပါ။ Everest Zombie Resident ဆိုတဲ့ဒီ game ကတော့ zombie တွေကိုပြစ်ရမယ် zombie shooter game အမျိုးအစားပဲဖြစ်ပါတယ်။ game ကတော့တပ်ပဆန် shooter အမျိုးအစားဖြစ်ပြီးတော့ game ရဲ့တချို့ in game feature လေးတွေက resident evil နဲ့ဆင်တယ်လို့တော့ခံစားရပါတယ်။အထူးသဖြင့် game ထဲမှာပါတဲ့ zombie မျိုးစိတ်တွေကအတော်လေးကိုထူးဆန်းပြီးတော့လွှတ်ဆက်ကောင်ကြီးရဲ့ပုံပြပန်းပြ zombie မျိုးကြီးတွေနဲ့တူတူဆဲဆဲကောင်တွေပါဝင်တာများပါတယ်။ game mode တွေအနေနဲ့ကတော့ single player ကစားလို့ရမယ်ဆိုလို့ mode ရဲ့online multiplayer အနေနဲ့ room create ပြီးတော့ဆော့လို့ရမယ် mode တစ်ခုရယ် zombie တွေကိုဝိုင်းအလိုက်ပြစ်ရမယ် arena mode ဆိုပြီးတော့၃ခုရှိပါတယ် game ရဲ့ graphic ကတက်ပြလွန်တလို့ physics ပိုင်းညာလဲ realistic ဆန်နဲ့ zombie တွေပြစ်လိုက်တဲ့အခါသွေးတွေဖျားတက်လာတာအစားတော်တော်လေးသဘောကျစရာကောင်းတယ်ပေါ့နော် game က offline game လဲဖြစ်ပြီးတော့ movie သား version မှာတင်ပေးမှာဆိုတော့ browser အနေနဲ့မီးပြတ်နေတဲ့အချိန်မှာအေးစစ် zombie တွေပြင်းနဲ့ချေးလို့ရတဲ့ game တစ်ခုပါဒီ game ကတော့ survival game ကြိုက်တဲ့သူတွေအနေနဲ့ offline solo ရမယ် survival game တစ်ခုပဲဖြစ်ပါတယ်။ gameplay ပုံစံကတော့ zombie တွေပြင့်နေတဲ့ကဘာကြီးထဲမှာ survival လုပ်ရမှာ။နေရာတစ်တီကို explore လုပ် resort တွေရှာရင်းနဲ့လက်နက်တွေ item တွေကို create ပြီးတော့ကိုယ်နေထိုင်မဲ့နေရာတွေကိုကိုယ်တိုင်ဆောက်လုပ်ပြီးတော့ကစားရမယ် game တစ်ခုပဲဖြစ်ပါတယ်။ fighter ကနည်းပေမဲ့လို့ပြန်ရလာတဲ့ graphic ပိုင်းကတော့တော်တော်လေးစိတ်ကြည်နပ်ဖို့ကောင်းပါတယ်။ထွက်ရှိတာကြာနေပြီဖြစ်တယ် Shadow Blade Reload လို့အမည်ရတဲ့ဒီ game ကဆိုရင်တော့ Premier Game တစ်ခုပဲဖြစ်ပါတယ် Gameplay က Action Platform မှာ Game အမျိုးအစားဖြစ်ပြီးတော့ Game Mode တွေအနေနဲ့ကတော့ Story Mode နဲ့ Challenge Mode ဆိုပြီးတော့နှစ်ခုရှိမှာပါ Story Mode မှာ Player Kuro ဆိုတဲ့နေကြာတယောက်နေရာနေကစားရမှာဖြစ်ပြီးတော့ Level Alive Boss တွေ Enemy တွေမျိုးစုံနဲ့ချရမှာပဲဖြစ်ပါတယ် Game ရဲ့ Graphic ပိုင်းကတစ်ခါနဲ့တစ်ခါတော်တော်လေးလာပြီးတော့တော်တော်လေးလည်း Realistic ဖြစ်လွန်ပါတယ်ဂိမ်းထဲမှာ enemy ကိုကိုကဂိုးပေါ်တက်ခွာပြီးတော့ချတာတွေကိုရဓာချက်မိပြီးတော့ enemy ကခေါင်းတွေလက်တွေပြတ်သွားတာတွေကအစားတော်တော်လေးကိုဒီဒီကြလုံးပါတယ် control bar ရဲ့လည်း movement လုပ်တဲ့ button နှစ်ခုအပြင်မှာအထက်လုပ်တဲ့ button နှစ်ခုရဲ့ jump လုပ်တဲ့ button ရဲ့ဆိုပြီးတော့အသီးသီးထားချိတာမို့ control ကလည်းရိုးရှင်းရှင်းလေးဖြစ်လုံးပါတယ်နောက်ပြီးတော့ဂိမ်းဆက်ကလည်း300 megabyte လောက်နဲ့ level ကြီးလည်းအများကြီးပါဝင်တာဆိုတော့ဗျာမိပြတ်နေတဲ့အချိန်မှာ solo ကောင်းတဲ့ game တစ်ခုပဲဖြစ်ပါတယ်ဒီ game ကတော့ story line နဲ့ဥမာအေးစစ်စစ်နဲ့ချေးကျင်တဲ့သူတွေအတွက်ပါ game ရဲ့ပုံစံက open world RPG game အမျိုးအစားဖြစ်ပြီးတော့ Bravery ဆိုတဲ့ fantasy season world ကြီးထဲမှာဇာတ်ရင်တည်ထားပါတယ်ဒီ game မှာ main story အနေနဲ့အတိအကျဖော်ပြပေးထားတာမျိုးမရှိဘဲနဲ့ core story ကိုစိတ်ကြိုက် choice လုပ်နိုင်ပါတယ် story အနေနဲ့ကတော့ left and then the ball of bravery ဆိုပြီးတော့နှမျိုးခွဲထားပေးပြီးတော့ open world ကြီးထဲမှာ explore လုပ်ရှင်တဲ့သူတွေအတွက်ကတော့ exploration mode ဆိုပြီးတော့တခုပါပါသေးတယ် game မှာအဓိကအားသာတဲ့အချက်ကတော့ core weather system တွေကိုစိတ်ကြိုက်ပြောင်းလဲနိုင်တာပါမိုးရတာနေပူတာနှင်းကြတာစားတဲ့ຢာတွေကိုကိုကကစားနေနေစိတ်ကြိုက်ပြောင်းလဲသွားလို့ရပါတယ်။နောက်ပြီးတော့ explore mode ထဲမှာရှုခင်းအလှတွေကိုဖိုတိုရိုက်ချင်တဲ့သူတွေအတွက်ကလည်း 4K
ဖိုတိုဘိုင်းနဲ့ဆိုင်တဲ့ဖြူရှားတွေကိုထည့်သွင်းပေးထားတာကြောင့်ဂိမ်းကတော်တော်လေးကိုဆော့ပြောစေတဲ့ဂိမ်းတစ်ခုပါ graphic ဘိုင်းကလည်းပေးရတဲ့ site နဲ့တန်တယ်လို့ပြောလို့ရပါတယ် share တွေ grass တွေအားစားတော်တော်လေးကိုအသက်ဝင်လာသလိုကိုကိုရိုင်းဒီ wall ရဲ့မှာ explore လုပ်နေရတဲ့ hbm မျိုးကိုပေးစီမှာပါ sorry ပေးစီမှာမဟုတ်ဘူးအဲ့လို hbm မျိုးကိုရစီမှာပါနော်နောက်ဆုံးတစ်ခုအနေနဲ့ကတော့ GTA ကြိုက်တဲ့သူတွေအတွက် GTA နဲ့ပုံစံတူဂိမ်းပါပဲဒီဂိမ်းကတော့နာမည်ကြီး Game Studio ဖြစ်တဲ့ Game Block ကနေထုတ်ထားတာဖြစ်ပြီးတော့ Mobile Game တွေထဲမှာနာမည်ရထားပြီးသားဂိမ်းတစ်ခုဆိုရင်လည်းမမပါဘူးဂိမ်းရဲ့ Gameplay ကတော့ GTA SA လိုပဲ Open World ထဲမှာကိုယ်အနေနဲ့ကြိုက်တာတွေလုပ်ပြီးတော့ Map ထဲမှာလဲပတ်နိုင်သလိုမျိုးပဲ Main Story ပဲကစားမလား Map ထဲမှာရှိတဲ့ကားပြိုင်ပွဲတွေပဲဆော့မလား Zombie Online ကြီးတွေကိုပဲ Live ပြစ်ပြီးဆော့မလားဆိုတာကတော့ကိုယ်ကိုယ်တိုင်ရွေးချယ်ပြီးဆော့နိုင်ပါတယ်မက်ကလည်းတော်တော်လေးကိုကျဲပြီးတော့ကာစီနိုဝိုင်းနဲ့အရက်ဆိုင်တွေအပြင်ကလပ်တွေပါပါပါသေးတယ်ဆိုတော့တကယ်ကို realistic ဆန်လုံးပါတယ်ပေါ့နော် fan set ကလည်း 1.8k လောက်ပဲရှိတာဆိုတော့ဗျာ brother အနေနဲ့တောင်းရတာနဲ့တန်းစီမှာပါဆိုတော့ဗျာအားလိုက်ရက်တွေမှာဘာဂိမ်းနေစောရမလဲဆိုတဲ့ video လေးကတော့ဒီနေ့အတွက်တော့ပါပဲအားလုံးပဲစင်ပြေကြမယ်လို့လည်းထင်ပါတယ်နောက်ထပ် video တွေမှာလည်းပြန်တွေ့ကြပါမယ်အားလုံးပဲ bye bye